kha chan da sha chaung pya a chaung taya de dana do di ni nya dama ta bin go shwe phong naw ta khin shin naw pya phaya yi maha karuna gung go ayung pyu ga ti chu phwa so at do wanana panama adida katha go yut so pu so chin phin sa tin nya ya Yogabha Gaudi Hibiya Bhamiyam Kalan Karono Didokarani Kirangado Loka Hidaya Nato Namo Ma Karuni Gata Tata Shona Ato Viniya Miyaswa Tadawa I Chanda Sipa Lula Dauda Kumbhong Khadavi Nātāṁ jīnyā jīnṣṇḍhāṁ yāphyādi Kāpā gōdī hībī kṛī kāpā yīdvē tīnchā dūpṣṇḍhāle Ābhē mīyān yīdvē dāyīn tā phobhyā jīngāṁ svānāimādhā Kālāṁ lī ātīn chī tīnī kāpā sījādhā kālāpālā Lōkā hītāyā tātā lōkā ī ajūsībā lōngā Adidokarani osa adachele inga Mitajima tamidhanindathasani sunyanyihu Chaditavvayangadvesu lunkhayeno murugu Karantopiyapshiyanjitanjoko atukto muyadipshivye Kiranglechimyalo adasaunlaya nalong sevanguro ipemanyendo Kadabhava dhanan chaimphamya swa yaudamugaya shalibhi Mahakaruni katatatavvamya yamvaita gedutana chikhe Mahakaruna simshedamudho Tadanatata vidyamya swa tadavai Channa sipa lula daunta kumbhaun khadabhi Nātāṁ yīnyā tūṣṇḍhāṁ yāphyāā Namo yūdībhyāṁ bhyāṁ māṅgūlyāvī Kṛo yūjū shikhojindī Ātūpē vētū sinzimmatvī pṣipāsīdhati Dukkha chanda, sya jaung pya. Loka ludhariye tu nyi do sanda. Sura ba le lu. Megon thopiro, shi shame sui. Dukkha kama, chanda chanjare sura tu nyi do sanda. Sinye jinnet bhagu hati yama mishimu chanda chanjare. Toto lūrāyī chāndādala machāndāvū Bhācchāo machāndādale machāndājīnye jāo chāndājīnye jāo sūrā Dīnimyūgu kwe kwe chācā tīsī chāyā Yabūrāyē saumāgu yātāre purāpādā vinturosinīhā Chāndādukā yācāo vāsūrā Phyāyē saumā tīsī chāyā Phyāyē saumā ne jī tīsī chāyā Loka Luriha, Tente Khu Khadamiya Malave, Pyoshun Chamyedo Nidipshipasi, Happy New Year Lu Pyorale, Channa Dukha Pyorale. Mwini Khadamiya Malave, Dunedu Sudaunyare, Happy Badri Sudaunale, Channa Dukha Pyorale. Nisene Miyaleve, Dunedu Di Dvisaunyare Kama, Mita ane ne sudaunyara, chanda javasi, jama javasi surale, chanda dukha sudaunyara vipshadipa. Ero lūdhain lūdhain, nyanure yaha baale lūsi, chanda dukha. Tachua tingao tingleme, bhagu nyanura rungu milusi, shvigu nyanure, muigu nyanure, yaranari gu nyanure, pisiyosari, muichita nari, Nyanure, Yadukhonti, Sisi Nihum, Nyanure, Dhinu Pyokam Pyokjale. Mamare, Eri Pyokha, Pegu Dwa Biro, Pongsambi Dhanese,
ญาติโกณฑ์ในสีเซ็งองค์ศาสดาบาด้วยแล้วเลยสิญาติโกณฑ์ในสีเซ็งโหจ้องอยู่ပြီးတော့ချမ်းသာဘွေကြီးတနာကိုจ้องอยู่ပြီးတော့ချမ်းသာအဲ့ဒီချမ်းသာမှုကိုမြတ်လို့ကြတာဒါဖြစ်တယ်ဗောရသော်ဘုရားဟာဘယ်အခါပဲဖြစ်ဖြစ်အတွင်းကြကြအရင်ကြကြတရားဒေသနာတော်မျိုးဟောပြောတာဖြစ်လို့ဘုန်းကြီးတို့တွေအလေးနဲ့ထားပြီးစဉ်းစားကြအောင်ဖြစ်တယ် တို့တွေလောကမှာဘာကိုမြတ်လို့ကြတယ်လဲဆိုရင်ချမ်းသာဒုက္ခကိုမြတ်လို့ကြတယ်လူတိုင်းလူတိုင်းဟာချမ်းသာခြင်းလို့ကြိုးစားကြတယ်အေးချမ်းသာဒုက္ခရလိမ့်နုံနုံနဲ့ကြိုးစားကြတော့လဲပဲချမ်းသာဒုက္ခမရဘဲနဲ့ဆင်းရဲဒုက္ခနဲ့ကြုံတွေ့နေကြတာဘာကြောင့်လဲချမ်းသာခြင်းရဲ့တန်းနဲ့ဘာကြောင့်မချမ်းသာကြတယ်လဲလို့ဆိုရင်ချမ်းသာဒုက္ခရခြင်းအကြောင်းကိုအမှန်မသိလို့ပဲဒီလိုဆိုလို့ရပေါ့ ရသော်ဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားကချမ်းသာဒုက္ခရခြင်းအကြောင်းလေးကိုဟောပြောထားဖြစ်တယ်အဲ့တော့နံပါတ်1စဉ်းစားကြည့်ချမ်းသာဆိုတာဘာလဲခန္ဓာကိုယ်အနေနဲ့နေလို့ထိုင်လို့ကောင်းတယ်တက်တက်တာတာရှိတယ်စိတ်ချမ်းသာတယ်ဝမ်းသာတယ်ဝမ်းမြောက်တယ်ဒါတွေဟာချမ်းသာဒုက္ခလို့ခေါ်တယ်ကာယိကဒုက္ခနဲ့စေတသိကဒုက္ခကာယိကဒုက္ခဆိုတာ ကျမ်းမာနေတယ်နေလို့ထိုင်လို့ကောင်းတယ်စားလို့တောင်းလို့ကောင်းတယ်သွားလို့လာလို့ကောင်းတယ်အဲ့ဒီကျမ်းမာမှုကိုအကြောင်းပြုပြီးတော့စိတ်ပျော်ရွှင်မှုချမ်းသာလို့ခေါ်တယ်ကျမ်းမာတာကိုအကြောင်းပြုပြီးစိတ်ပျော်တယ်စီးပွားဥစ္စာတွေတိုးတက်တာကိုအကြောင်းပြုပြီးတော့စိတ်ပျော်တယ်တကယ်ချင်းပေါင်းသင်းနေနဲ့ပျော်ကြဆိုကြ ဟိုဒီလက်ပတ်လို့ကြည်ညာတွေကြည်ရနားထောင်ညာတွေထောင်ရတဲ့အခါမှာလဲစိတ်ပျော်ကြအဲ့ဒီစိတ်ထဲမှာပျော်ရွှင်မှုခံစားကြဒုက္ခပဲအဲ့ဒီဒုက္ခကိုပဲဒုက္ခနဲ့သောမနတ္တလို့ဆိုပြီးအပြီးတော့မှာနှစ်မျိုးထပ်ပြီးတော့ခွဲတယ်ဒုက္ခကိုကာယိကဒုက္ခသောမနတ္တကိုစေရသိကဒုက္ခလို့ဒီလိုခွဲတာဘာကြောင့်ခွဲရလဲစဉ်းစားကြည့် ချမ်းသာဒုက္ခရတယ်ဆိုတာချမ်းသာတယ်ဆိုတာအလုံးသိတဲ့အတိုင်းအပြီးဓမ္မသဘောအရစိတ်ရဲ့ခံစားမှုကိုပြောတာစိတ်ရဲ့ခံစားမှုလို့ဆိုတဲ့ကစိတ်ထဲမှာဖြစ်တဲ့သဘောတရားကိုဝေဒနာလို့ခေါ်တယ်ဒုက္ခဝေဒနာဆိုတာစိတ်ကိုဆွဲမိပြီးတော့ဖြစ်တာဖြစ်တယ်ပေါ့ကာယကဒုက္ခပဲဖြစ်ဖြစ်စေတသိကဒုက္ခပဲဖြစ်ဖြစ်စိတ်ကိုဆွဲမိပြီးဒီစိတ်ထဲမှာဖြစ်ပေါ်နေတဲ့ခြင်တူးွ
ဒါဖြင့်ဘာကြောင့်ဒုက္ခနဲ့သောမနတာခွဲပြောလို့ရလဲလို့ဆိုလို့ရှိရင်ဒုက္ခဆိုတာဒီချမ်းသာမှုကဘယ်ကိုအခြေခံပြီးတော့လာတယ်လဲလို့ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ကျန်းမာမှုနေထိုင်စားသောကောင်းမှုဒါတွေကိုအခြေပြုပြီးတော့ချမ်းသာဒုက္ခရတယ်ဆိုလိုတာက body origin ခန္ဓာကိုယ်ဒီကထားပြီးတော့ကိုယ့်ရဲ့ရုပ်ခန္ဓာကိုအကြောင်းပြုပြီးတော့ချမ်းသာ ตั้วနိုင်တယ်လာနိုင်တယ်စားနိုင်တောက်နိုင်တယ်ခန္ဓာကိုယ်နေလို့ထိုင်လို့ကောင်းတယ်အဲ့ဒီလိုနေလို့ထိုင်လို့ကောင်းတာကိုအကြောင်းပြုပြီးတော့ချမ်းသာတာကာယကဒုက္ခလို့ခေါ်တယ်အေးသောမနတ္တလို့ဆိုရဲစေတသိကဒုက္ခကြတော့ခန္ဓာကိုယ်နေထိုင်ကောင်းတာမကောင်းတာအဓိကမဟုတ်ဘူးเนาะခန္ဓာကိုယ်နဲ့ပတ်သက်မှုမရှိဘူးစိတ်แท้မှာဖြစ်ပေါ်လာတဲ့ချမ်းသာမှု စိတ်ထဲမှာစတင်ပြီးတော့ဖြစ်တာជីနူးွယ်ရအကြောင်းအရာတွေကိုစဉ်းကျင်စဉ်းစားပြီးလူတွေဟာជីနူးနေတတ်ကြပျော်ရွှင်နေတတ်ကြကောင်းတဲ့သတင်းကြားပြီးဖြစ်စေဟောကိုရကျင်နာရပြီးဖြစ်စေစိတ်ထဲမှာပျော်ရွှင်နေကြနောက်ဆုံးမှာလူကတော့နေမကောင်းလို့လူမမာဖြစ်နေတော့လေသတင်းကောင်းလေးကြားလိုက်လို့ရှိရင်စိတ်ထဲမှာပျော်သွားတာမျိုးဖြစ်တတ်သေးတယ် အဲ့ဒါမျိုးကိုစေတသိကဒုက္ခသောမနတ္တလို့ပြောတယ်။မိုင်းအော်ရီဂျင်ဒီလိုဆိုလို့စိတ်ကိုအဓိကစိတ်ကိုအခြေခံပြီးတော့ဖြစ်လာ။စိတ်ကိုအခြေခံဖြစ်တဲ့ဒုက္ခကိုသောမနတ္တလို့ခေါ်ပြီးတော့ရုခန္ဓာကိုအခြေပြုပြီးတော့ဖြစ်တဲ့ချမ်းသာမှုကိုတော့ဒုက္ခလို့ဒီလိုခွဲခြားတယ်။ဒါဒုက္ခနဲ့သောမနတ္တခွဲခြားချက်ဒီလိုသွားတယ်ပေါ့။ဒါကြောင့်မို့ကာယကဒုက္ခစေတသိကဒုက္ခ
Aloha, say parajibe. Kanagoa, sade vipshilo, kaiga dukha. Sika sade larabsha doja, siradika dukha. Kanago nitabi, chanamu, mesidole, say pioshemu, jambubi, luha. Kanago nine, narajena kaita, kera dama, meto, siradika dukha. Ero loki ludiha, loka dariha. Di Kaika dukha, siradika, di dukha, so di namure ma. Di kaika dukha le, ludiha, so shown that day. Siradika dukha le, so shown that day. E ria duro senejaro. Kaika dukha, so shown no le, siradika dukha, veromam, so shown mood. Era to charge it. Blow her, Kakadri, Kanagojiga, blow her, Dokari, Yawni, Doleve. Eri Doka Yawmude, Boma. One agent, Chiquejin, Lusuri, Domina Dari, Mipshipu, Domina Dari, Mipshipu. Domina Dasure, one tamu, Leo Vadware, Ubika Miata, Yatan Dot. Uruze Nijara, Ubika, Senem Gabu, Domina Dasure, one day, Chiquejin, Tiam Yoto. ဒီလိုကွာမြတ်စွာဘုရားသခင်ကိုရောမြတ်ဟာဒေဝတ္တတရဲ့လှုပ်ချံမှုကြောင့်ကဲစကုတ်တောင်းကြောက်တုံးကြီးကိုလှိမ်ချလိုက်တဲ့အခါမှာကြောက်ဆောင်ကြီးတစ်ခုနဲ့အဲ့ဒီကြောက်တုံးနဲ့တိုက်ခတ်ပြီးပဲ့ကြလာတဲ့ကြောက်ဖက်ကလေးကမြတ်စွာဘုရားခြေတော်ကိုဝဲမှန်နဲ့အလွန်ပဲနာကျင်ဆင်းရဲမှုဖြစ်တယ်တို့တော့မြတ်စွာဘုရားစိတ်ဆင်းရဲမှုလုံးဝမဖြစ်ဘူး တို့တော့ခန္ဓာကိုယ်ကတော့အလွန်နာတယ်။လမ်းလျှောက်နိုင်ခြင်းမရှိလို့ရဟန်းတော်တွေဟာမြတ်စွာဘုရားကိုထမ်းစင်နဲ့ထမ်းပြီးတော့ဇီဝကရဲ့တည့်ရဲ့ဥယျာဉ်ဘက်ကိုတဲဆောင်သွားကြတာဖြစ်တယ်ပေါ့။အေးမြတ်စွာဘုရားမထနိုင်တော့ပဲနဲ့အိယာထဲမှာလျှောက်ဆက်ပြီးတော့သတင်းသုံးနေထိုင်ရ။ညအခါမှာနတ်တွေပြမာတွေလာကြတယ်။လာပြီးတော့မြတ်စွာဘုရားကိုသတင်းမေးကြခြေတော့ဒဏ်ရာရသွားတယ်။ ဆိုတော့မြတ်စွာဘုရားကာယကဒုက္ခအနေနဲ့အလွန်ပြင်းထန်တဲ့လို့ပြောအလွန်ပြင်းထန်တဲ့ကာယကဒုက္ခကိုခံစားနေရတော့လေစိတ်ဓာတ်အနေနဲ့ကမြတ်စွာဘုရားမှာခံစားရမှုပြင်းထန်တာမရှိဘူးအပြုံးမပြတ်ဘူးဒီလိုဆိုလို့ရပေါ့အပြုံးမပြတ်ဘူးဒုက္ခကိုလစ်လျူရှုထားနိုင်တဲ့ဥပေက္ခာနဲ့နေတယ်ဒါကြောင့်ယအခါမှာ ဖျားကိုလာပြီးခိလနာလာမေးကြတဲ့နတ်တိပြမာတွေကမြတ်စွာဘုရားအလွန်ကြီးကျယ်တဲ့ဌာန်ရာကာယကဒုက္ခကိုခံစားနေရတော့လေပြုံးမပြတ်တာကိုသိပြီးမြတ်စွာဘုရားကိုတကယ်ကိုမြင့်မြတ်တဲ့ယောက်ျားမြတ်ဖြစ်ပါပြီလေလို့ချီးမွမ်းပြောဆိုသွားတယ်ဆိုတဲ့ဒီတုတ်တန်တစ်ခုရှိတယ်ပေါ့အဲ့ဒီတုတ်တန်တန်ယုတ်တနိဂေမှာပါတဲ့တုတ်တန် ဦးနတ်တွေပြမာတွေကလာပြီးမြတ်စွာဘုရားခြေထောက်မှာပြင်းထန်တဲ့ဒါရန်ရထားတော်လဲပဲဒီစိတ်တောကဒေါမနတဆိုတာမဖြစ်ဘဲနဲ့ဥပိ္ခာမြအနေထားနဲ့ပဲစိတ်ဓာတ်ထိခိုက်မှုမရှိဘဲနဲ့နေနိုင်တာကိုတန်အံ့တော်ပြောဆိုကြဘုရုဇင်တွေဆိုလို့ရှိရင်ဒီလိုနေနိုင်စွာမရှိဘူး กายิกทุกข์ဖြစ်တာเนี่ยเสรติกทุกข์ก็นอกก็ไล่ล่ะဒါကြောင့်မို့မြတ်စွာဘုရားတုတ်တန်တစ်ခုမှာဆိုရင်ဟောတာกายิกทุกข์ဖြစ်တာဟာမျှတံတစ်ချက်စူးတာပဲတဲ့အဲ့ဒီกายิกทุกข์ပုံမှာဖြစ်ရလေခြင်းဆိုပြီးတော့โดมนัตตะဖြစ်တာวันเนจิกွယ်မှုဖြစ်တာဒုတိယမျှတစ်ချက်ထပ်စူးခြင်းပဲ ကိုယ်ကမှငကိုယ်တည်းကခန္ဓာကိုယ်မှနာကျင်တဲ့ဒုက္ခဖြစ်နေတာဒါမြားတံတစ်ချက်စူးနေတာပဲဖြစ်တယ်အဲ့ဒီပုံမှာထပ်ဆင့်ပြီးတော့စိတ်ကကံပြင်းပြီးဒေါမနတဖြစ်နေတော့စိတ်ကိုလည်းမြားတံစူးလိုက်တယ်လို့ဒါရင်ယတလာလို့ဆိုမရဘူးပုထုဇဉ်တွေကဒီဒုက္ခကိုခံပြင်းတဲ့ဒုက္ခကလွတ်မြောက်ဖို့เนาะချမ်းသာဒုက္ခရလို့ရညာကာမဒုက္ခမျောလင့်တောင်းတနေခြင်း တခါမြားတံတစ်ချက်ထပ်စူးပြန်နေဆိုမြား၃ချက်စူးတယ်လို့ခေါ်တယ်။
เอ้อกูกูญาเป็นเฉ็ดสู้ตะเลยลูกสรเอาตริฐาจักบ่ลูกเนาะเตชาสิ้นซาจิกองเลไก่เมฆานามเมตวานามเมเอ้นี่ไทม์มากองผิดไปสิไอ้งาขันนากูรอญาตะเฉ็ดสู้นี่บีลูกตริฐาเอริปอมมาผิดอ่ะเลเจนสรตอกะโทมนัตตารู้ลาไลลูกสิ ดูดิอ่ะญาติรันตะเฉ็ดกะทับปูตัวเปลี่ยนไปดูรู้สู้ทับปูตัวเอริลูกปูตัวเราอมันได้ไม่เห็นในนี้ด้วยจังบาผิดเปลี่ยนงาดิฉันจันตาตาเนี่ยยะเข็งก็รู้จันจันมามาเนี่ยกามกุงอายุนี้เนี่ยหนีเลยอ่ะเองบลาก้องมะเลยสู้เสร็จอตวยดิก็วินละเปลี่ยนเอริวินละได้อตวยดิญาติรันตะเฉ็ดทับสู้ขึ้นไปဖြစ်တယ် ดิโลโซเอ้อปุรุษเองปกปู่เนี่ยตะซงตะคู้ทุกข์เนี่ยตรึบไปส่วนเนี่ยเหมียตรงเจ็ดอสุขขันธ์เอยานะปกปู่นี่โหพระเจ้าโหจ้ะไกยกะทุกข์ဆိုတော့เหมียท่านเจ็ดไม่ช่องล้วยနိုင်လို့ขันธทุกข์ဆိုတော့တွေ့อ่ะไอ้တွေ့တဲ့အခါမှာဒီทุกข์เนี่ยတွေမဲ့ဆုံးတတ်တယ်ဒီทุกข์ပေါ်မှာမှန်ကန်တဲ့ရှုမြင်သုံးတတ်တယ်โอ้ဒါ กายิกทุกข์ขณะกูอาจารย์อยู่ပြီးတော့ဒုက္ခတွေဖြစ်တာဒီဒုက္ခကလည်းမြဲတဲ့သဘောတရားမဟုတ်ဘူးငါမပိုင်တဲ့အရာဖြစ်တယ်မမြဲတဲ့အရာဖြစ်တယ်မပိုင်တဲ့ကိုယ်အလိုတိုင်းဘာမှမဖြစ်နိုင်တဲ့အနတ္တသဘောသင်္ခါရတရားတွေဟာသူ့သဘောဟာသူဆောင်းနေတာပဲလို့ရှုမြင်သုံးသပ်ခြင်းအပြင်ဒုက္ခလိလိရှုထားနိုင်တယ်ပေါ့ဒုက္ခကိုလိလိရှုထားသည်အတွက်ကြောင့် ဖြစ်ရလေခြင်းဆိုတဲ့ဒေါမနတလာလို့မရတော့ဒုတိယမြားမစူးတော့ဒုတိယမြားမစူးသည့်အတွက်ကြောင့်အဲ့ဒီဒေါမနတကလွတ်ရလွတ်ကြောင်းကာမတုခ္ခကိုမျောလင်းနေဆိုတဲ့တတိယမြားလဲစူးလို့မရတော့ဘူးလို့ဒီလိုဆိုတယ်အဲ့ဒါလို့မြားတစ်ချက်တည်းနဲ့လွတ်သွားရဟနာပုဂ္ဂိုလ်ရဲ့အနေထားအဲ့ဒါလို့ရှိတယ်ဒါမို့ဘုန်းကြီးတို့တွေဟာမြားတန်သုံးချက်သုံးချက်အစူးမခံကြရအောင် တတိတရားနဲ့ကျင့်သုံးနေထိုင်ကြရမှာဖြစ်တယ်ဘော။အေးချမ်းသာဒုက္ခကိုရခြင်းနဲ့ဆိုလို့ရှင်တကယ်ချမ်းသာဒုက္ခကိုရစေနိုင်တဲ့အကြောင်းတရားတွေဘာတွေလဲ။ဘုန်းကြီးတို့တွေမြတ်ဗုဒ္ဓကတော့ချမ်းသာဒုက္ခရခြင်းအကြောင်းတရားတွေကိုရှင်းပြထားတယ်။အဲ့ဒီရှင်းပြထားတဲ့အချက်တွေဟာတို့အတွက်ချမ်းသာဒုက္ခကိုရစေနိုင်တဲ့အကြောင်းတရားတွေသာဖြစ်တယ်။ လောကလူတွေကတော့ငွေကြေးတနာများများရရင်ချမ်းသာလိမ့်မယ်ထင်တယ်။သို့တော့ငွေကြေးတနာရထားခြင်းအပြင်တောကကိုသာတိုးပွားစေလာတာဖြစ်တယ်ဗော။ချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူစဉ်းစားကြည့်။မချမ်းသာတဲ့လူကချမ်းသာခြင်း။ချမ်းသာတဲ့လူကရရှိထားတဲ့ပစ္စည်းဥစ္စာတွေပျောက်မှဆိုးရိမ်နေတဲ့တောကပူကြီးတယ်။ပူကြီးတယ်သူက။လောကမှာ ပျက်စီးဆုံးရှုံးမှုအကြောင်းပြုပြီးတော့တောကဆိုတဲ့စိတ်ပူပန်မှုတွေရှိတဲ့လူတွေအတွက်ပို့ဆိုးလာရှိတဲ့လူတွေအတွက်ပို့ဆိုးတယ်မရှိတဲ့လူတွေကတော့ရှိချင်တာပေါ့အဲ့တော့ရှိခြင်းဟာအပြစ်လားလို့ဆိုရှိတာအပြစ်မဟုတ်ဘူးရှိတဲ့ပုံမှာတွေ့တာမှုကသာအပြစ်ပဲရှော့ချထားနိုင်ရမယ်ရန်ကုန်မင်္ဂလာဈေးကြီးမီးလောင်တော့တကယ် တရားဓမ္မပြေဝနေတဲ့တကမိလောင်နေတယ်လို့သတင်းတွေပေးကြတယ်ညတကောင်ကျော်နှစ်ချက်လောက်အဲ့တော့မိလောင်နေတယ်ဆိုတော့ကြားပါတယ်တဲ့မိလောင်နေတာကြားတယ်ကိုလည်းဘာမှမတတ်နိုင်တော့ကဲအေးအေးပြတ်မခံတော့ဘူးအိတ်တော့မယ်ဆိုပြီးတော့အိတ်တက်ဒါတကယ်အစ်စ်ပဲဟုတ်လားတောကမဖြစ်ဘူးဒါဘာနဲ့သူတွေးပြီးတော့နေတယ်လဲဆိုရင်သူ့မေးခြင်းသိလောကကြီးဟာ တန်ကုတ္တထလက်ပါငါဖတ်တတ်နိုင်မှာလဲဆိုတဲ့အတွေးမှန်ကန်တဲ့အတွေးတခုကိုမတတ်နိုင်တာတခုအတွက်သွားပူပန်းနေသည့်အတွက်ကြောင့်အဖြေမဟုတ်ဘူးဒီလိုဆိုလို့ရနော်ကိုမတတ်နိုင်တာတခုဒါအရှုံးပေးတာလားဆိုအရှုံးပေးတာမဟုတ်ဘူးနော်အရှုံးပေးဖို့ပေးနေတယ်အမျိုးကြီးရှိတယ်တချို့ကလည်းတခုခုပြစ်သွားလို့ရှင်ထမင်းအိုးကွဲတော့ရွှေစည်းကုန်ဆိုပြီးလူလိုက်တယ် ထမင်းအိုးကြီးကြာကွဲသွားရွှေစည်းကုန်ဖျားလူပါဤကွဲမတူတူတော့မတူဘူးဆိုအဲ့လိုဟာမျိုးမဟုတ်ဘူးမဟုတ်စေရဘူးပေါ့ဒါနဲ့ပတ်သက်ပြီးတော့
Sendari Bodhara Rubu, Songkat Nere, Pandula Situ Jikro. Yasavya Ledega, Pandula Siti Nabadi Situ Jikro, Malika Lukor. Sendari Bodhara, Tangari Rubu, Songkat Yenga Nibiro, Toba Ula, Jakwedo. Jakwedo Areka, Madorasa Tika Vijakwedo. Sendari Bodhara Biore, Ibama Madrine, Gueda de Yakweda Ve. Sura, Aitigamajiga, Kajaga sa topia, Sendari Bodra, Topicat. Sindhiare, Toba o Guerra Lauto, Dubio Babje Marone, Aizaga Pasu Taransu. Tuye, Chenya Pete, Banula Situjine, Tatonset Naya, Kuwe, Dakanayavi, Tidwami Suratri. No, Sunkan Nido, Editrin Yaulara, Edi Yaulare, Sanwalu, Kajama, Diranya Tavi, Sunkan Mapiepu, Abjoma Piepu, Losia Shalo. Pelau sejak dini musi dan esok senarai pun. Oh sejak jauh ya kabiro ngurung ya bapa, bapa mampir, bapa piannya meyade ku mampir. Eri madu ga, sembiara coba ukuera lautan biro, sembuh buah bule, dime sembiro, sendari bodra lete salikat. Eri hari keka sah jeda si esok leda tautar ku, oh. Sendari Bodhara, Sali Pachina Dekhaya, Sarema Yeta, Panula Situji, Otu Dari, Kono Takhalayavi, Lama Alonti Dwajavi, Sude Trinyam. Era down Sima Puhu Lutsu. Em Tengu Tati Shire, Sini Dvorari Ve. Era, Poyiru Dari, Lichen Biro, Yujaya Mabshitako. Ma Lichen Lushin Dariya Mayana. Pane Lichen, Dan kutitan lava aswa, anezo leche mubi. Ngapa tanai mana? Yaswam ya hodara, dan kutitan lava. Dikaisa ngapa tanai male sure, duine duya. Tupadu pshichinya pshita ngapa mamu tanai mu, matanai me dururo, ngayene ka pune lu, buwe, kaune duiri be pyan duine lade. Piyagong, diyagong, tangagong pyan duine lade me. Kolode kudori, ini tni sura loka iya biasi tomave. Do ajaengal luri le biasi kebi, do de ajaengal luri dia uma mesiro. Do ilai, pama jaswe nego pian dueci. Kone ni songse, oh mana lembu ti dore. Menu menu sura mesiro, menu menu mesiro tibo, tibo le mesiro. Paisa ini luri, aikeka luri dia uma mcano kondoa bi mesiro. Biasi deka yo. Besi, aku nonton. Sekali tu, sekali naga le, cilai ni. I dimu sabi di tahun tu lah, tengkar soyo me. Nepong konya si tua, si deh lah, si lo. Tu pensai ne besi dia, si deh lah, si lo. Aku nonton tu. Tu le di day me sura, di dua, makannya dua dekune. Toka dah, si deh boh, dah. Ibu dah mak. Yasab yaya sauma deyaja di sita yinche mulu kora. Sita yinche mulu koku jyotwe miro senza dwe ko tajaya maapshita. Era alon tam moshire dwe dekuwe. Tam kutita laba. Tam kuto ita laba. Di mamiere dhamo piyasire dhamo rima. Nga kakwe naina nga bhama mashiu nga bhata nai malaya sure. Dan kutitan lapa, ngapa tak saya marung sura aduiha, mangkane adui aku. Eri dek bo dui lo sih, oh tengkara so memiru, lu tengkara pesi tengkara, alam tu ni cara tua mami, doha yang itu terus. Kita nama siapa doha jauh ni leh, dah siapa doha soale, niara mau tu pesen dah lu, jauh si ni pesen mami, jauh kau yang tu leh ya tua mami, oh senja biru. Kanai umui apa macam tu, bermui naik bab ni le, aku tu dipcam. Di bawah macam mana dipcam bi, aku tu dipcam. Tercium ya, aku tu dipcam orang muka aku, no. Kau kaya, ku kau ku, ladi ni curaru, macam lu tu le. Ada lu, dokari bawah, dokari tasen nama dipcam lah dah debo. Borai taro tamiru ni. Mangkane dua biru di sini dokari awitikan.
ဆင်းရဲဒုက္ခတွေကလွတ်ရလွတ်ကြောင်းချမ်းသာဒုက္ခရာကြောင်းဆိုရသောဗျာဟောထားတာရှိတယ်အဲ့ဒီချမ်းသာဒုက္ခရာကြောင်းတရားတွေကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားဖို့လိုတယ်ပေါ့ကာယကဒုက္ခပဲဖြစ်ဖြစ်စေရတိကဒုက္ခပဲဖြစ်ဖြစ်ဒုဒ္ဒွေဘယ်လိုရအောင်လုပ်ရမလဲဆိုတာရသောဗျာဟောထားတာချမ်းသာဒုက္ခရဖို့ရရန်နိလန်းတွေကိုရသောဗျာ 12မျိုးပေးတာဒီထက်ဆယ်မျိုးပေးတယ်ဆရာဆရာကိစ္စအားလျော်ဆိုချမ်းသာဒုက္ခရဖို့အတွက်လောက်ကင်ကြမှာဖြစ်တယ်ဗောနံပါတ်1အခြေခံကစပြီးတော့ရသော်ဗျာဟောကြားတယ်နံပါတ်1ကအတ္တမိဇာတံမိဒုက္ခတဟာယအကြောင်းကိစ္စတွေပေါ်လာလို့ရှိရင်အပေါင်းအသိရှိတာအောင်မြင်မှုအတွက်ဖြစ်တယ် ချမ်းသာဆိုတာဟာဒီခန္ဓာမှုကိုပြောတာတို့တော့လွယ်ကူမှုတွေအခြေအနေကောင်းမှုတွေကိုရည်ညွှန်းပြီးတော့ချမ်းသာလို့ဒီနေရာမှာပြောတာအထာမိဇာတမိကိုယ်မှာလှုပ်ရှားကိစ္စအကြောင်းကိစ္စတွေရှိလာလို့ရှင်တဟာယအပေါင်းဖို့အပေါင်းကောင်းမိတ်ဆွေကောင်းနေဟာဒုက္ခချမ်းသာဖို့အကြောင်းပဲဖြစ်တယ်ကဲအဲ့တော့ဆိုလိုတာက လူ့ဘဝရောက်လာလို့ရှင်အပေါင်းအသင်းကောင်းနေရှိဖို့လိုတယ်ဆိုတာပြောတယ်နော်အပေါင်းအသင်းကောင်းရှိတယ်ဆိုတာကိုယ်ကိုယ်တိုင်ကအပေါင်းအသင်းကောင်းဖြစ်ဖို့လိုတယ်ကိုယ်ကိုယ်တိုင်ကမိတ်ဆွေကောင်းဖြစ်မှကိုယ့်ကိုမိတ်ဆွေကောင်းရမှာဖြစ်တယ်ပေါ့ကိုယ်ကိုယ်တိုင်ကမိတ်ဆွေကောင်းဖြစ်အောင်ရင်ကြိုးစားအဲ့ဒါမှကိုယ်ကမိတ်ဆွေကောင်းဖြစ်အေးအကြောင်းကိစ္စပေါ်လာလို့ရှင်အပေါင်
อะเมียก็ไหว้พี่แล้วพี่มาตั้วลุล้วยๆกูเนี่ยพี่ตั้วบาเกษาเว้ปอๆเนาะอะคู่เกษวยตาเอ๋นายบาเกษาเว้ปอๆอะปองอะเตียนยาวเย็นชื่อแต่ปกกูอ่ะล้วยๆกูเนี่ยพี่ตั้วเลยไม่เป็นบ้านอย่างกูรู้สึกเออสรุปแล้วก็เกษาชื่อเลยสิกูก็เลยอะปองเตียนกองเตียวဖြစ်ไปมณีเซ็งอย่างกูตัวเนี่ยเอาดิไหว้หลบไปอ่ะมั้ยรู้สึก อภอสุดาตหายะตหายะสุดิมาตหะสุดาอตุระกวะอยะสุดาผิดตาเบเกษาเวพี่ๆอตุระกวะลุบพอไก่เป็ดหลุปยันนะเนาะตหายะตะเงเจ็งอปองเตนสุดาลุบพอไก่เป็ดบาเวพี่ๆตั้วอตุลาดูซาดูลงงานไก่อตุลุจะเอริหลุตหายะฤชิมาเกษาตะคูหาเลเลกูเนี่ยพี่สิไหนเนี่ยสุดา ตหายะกูโกไรเลยตหายะก้องผิดอ๋อลุธรรมะตุญญาสีก็ตหายะฤเลยยะมาผิดเด้รู้สู้เด้ดาก็อเมียเนี่ยเล่าอ่ะมั้ยกฤษดาฤเนี่ยปัตตะฤเปล่าหอนอกตะคู่อ่ะกูเยกูดากฤษดาตะคู่เนี่ยปัตตะล่ะทุฏฐิทุกขายะอิตริตริณะอิตริตระสว่าอิตระอิตระบาเว้ผิดๆพม่าสกาပြောเองบาเว้ยะยะยะราเนี่ย จิตนัตตาจิตไม่มีอูยาระเนี่ยทมิญสวยเนี่ยยาระเนี่ยเฮ็นสวยราเลยยาระเนี่ยจုံนาเนี่ยซ้าไล่ดิจิตไม่มีอูเอริหลุบาเนี่ยเว้ဖြစ်ဖြစ်ยောင်เยထတ်တာတုတ်ထီလို့ခေါ်တယ်ยောင်เยထတ်တာအမှန်တမ်းကောင်းတယ်ยောင်เยထတ်တာအလုံးမလုံးအောင်လို့ပြောတာလဲအထိပယ်မဟုတ်ဘူးဟုတ်လားပြင်းလို့ยောင်เยတဲ့လူကတမျိုးရှိသေးတယ် ไอ้ดูหาမျိုးโซโลราမဟုတ်ဘူးစိတ်ထက်အနေနဲ့ရောင်ရဲတာကိုဆိုလိုတယ်ပေါ့เนาะအမေကဘိုင်းနဲ့ချက်ကျွေးကျွေးစားလိုက်တယ်လှုပ်ရှားရှိတာလှုပ်တယ်ဒါအတွက်ပြဿနာလှုပ်မနေဘူးเนาะအချိုချက်နဲ့အချိုနဲ့စားလိုက်တယ်အချင်းချက်အချင်းနဲ့စားလိုက်တယ်ရတာနဲ့ကျင်တတ်လိုက်တယ်ဆိုတာအလုတ်မပြက်အကင်မပြက်လှုပ်ရှားရှိတာလှုပ်တယ်ရတာနဲ့ကျင်တတ်တယ်ခြေမမြဘူးလို့ဆိုလိုတယ်เนาะ အင်္ဂလိပ်လိုဖက်စတီဒီယပ်လို့ခေါ်တယ်စီစာကြောင်တယ်လို့ခေါ်တယ်အဲဒီလိုစီစာကြောင်တဲ့ပုံကမျိုးမဖြစ်เสียဘူးတဲ့ဘယ်ရာနဲ့ပတ်သက်ပြီးတော့နော်ဟိုจิตတ်နိုင်တဲ့စိတ်ဓာတ်မျိုးမွေးမြူပါမယ်ဒါဖြစ်မကြိုက်ဘူးဟိုအဖြစ်မကြိုက်ဘူးဒီအဖြစ်မကြိုက်ဘူးဆိုတာမျိုးတွေမလောက်ဘူးလို့ဆိုလိုတယ်ကိုယ့်ကိုယ်ကိုယ့်စိတ်ကိုညှင်းဆဲနေတဲ့ပုံကမျိုးဖြစ်တတ်တယ်
ลูกหาโกโก้ดาวจินนัตถามาพูดอะไรข้าจะเลยจ้ะอะไรไม่จินนัตถาเรียวตัวตัวเองนี่เนี่ยยาระเนี่ยจินอะไรเดี๋ยวเราเสียชีระเราไม่จูซาเสียชีระจูซาไปที่ดูสูรุระเนาะยาระเนี่ยจินนัตเดี๋ยวเสียชีไม่ใช่เอาลูกลูกย้อนมาพูดตันเต้าที่เย่ได้ไหมกันชีระเนี่ยจินนัตเดี๋ยวชีระเนี่ยไม่จินนัตเดี๋ยวลูกน่าจะคุยตัวเสียนี่เลยเอเรลูกพิจารณาแต่จะมุ่งยศสัพยา ดูที่ตุขายาอิตรีดรีนายาญาติมีอันเนี่ยจินดามุฮาชนะตุขายาเช่นเจ้าแม่ลุสุระแกนั่งดูคืออารมณ์สีป่าเดียดูด่าเราแต่ที่ชาชินีเรื่องว่าเจ้าเยทายาแม่ลุสุระดูปุญญ์ตุขันสีวิตาติงขยามลุสุระตันนิตติมาเวอริตันนิตติแม่ลุเชนมา ปะหากูด้วยเยจิสองน้องสุสิวิตาติงขยามิอัตติสูนีเดชิอัตติกงขันตัวลุสงตัวเดชิเลยมาปุญญ์กูเล่าถ้าเดกูตุกามุวัตุขันชาลาโบด้วยไปอากูสิเดลิงามาดานากูตุสิเดงามาตีลากูตุสิงามากรรมฐานบ่าวนาฬิปวามยาตุได้เป็นนิ่งงาจินทาร์เดสุเดงาบาริลูทาร์เดสุเดดานากามงาเปลุ ตีลาเรศเอาดีเรศอุโบเรศเอาดีเรศสัตว์เพียกุลุทาเรศคุตุกามุเรียตีกันนี่กุฏิเอาเทตัวยาเราไม่สุเรเชิงเลยมาแต่แกกุศิจินัสยาจิพเดจรุสโลระเนาะเอราจามุเอริเชิงมาลูเรียอาอังเงสงเมอาอังเงสงเอเดชโชสโลชิสวาสุกินสายโยกาตีเราไม่สุราลูเรียเดชโชจาระมัดดีอง พงษ์ท่าจ้ามาดีอย่างพงษ์ท่าเอ็มมาดีอย่างพงษ์ท่าละก้องตลาดเลยสอลูกมาตัดดิวซาเรียมวยท่ามวยท่าตอนนี้ตีเมสุราอุมวยท่าที่ผู้ได้พัฒนามาหูเด็กปกุฎีดามาไปตีราหูเยี่ยงวงตีนายองจูซาท่าละสิอารมณ์จะวุ่นจะเลยไหมอเมริกันธรรมดาขรรค์เดียวเช็คเล้งกันนี่ที่ลูกคอร์ กันดีธรรมดากันดีเยสนีเช็คเล้งกันดีไอ้เช็คเล้งกันดีสุดนิวยอร์กมันดีเลยตัวเจ้าธรรมดากันดีกันเราจัดตับสักครั้งเลยอ่ะไอ้เราตัวเราได้ยินจีนอะไรเข้ามานิวยอร์กมันดีพับเช็ดเอาสุดตัวมาคุลุไม่อะไรกินสายอย่างพับเช็ดในงานยาริบาร์เราพายอกาสัดที่จะทบ ประมาณจะเราตีมาเจ้าตีลุยเซนเลยประมาณเลยเส้นหนึ่งเลยทำไมตีตัวเราถ้าโอ้ถ้าโอ้มาเบี้ยวจ้ะมาเบี้ยวไว้หนีเราปูสูเลยตัวเราเส้นมันหนึ่งอ่อนเนาะเดี๋ยวหาทางกูก็เรียนเลยลิจินทาบุลวัดเออเราตู้กินสายอย่างนั้นสัตว์ตีเลยกูรู้ไม่ยากสัตว์ตีตีวิเดกเขาตู้เสียงว่าเส้นไรเส้นวิตู้เองการในบาร์จานานาเปลี่ยนเส้นเลย เยโมโชเรตตาตาญาณีเรพิเลงเปลี่ยนเสมีโรแต่พัลเราเอ็มพิอันบีโรตัวที่จอกาตตาเรศีลีเราเผยสาบีเอลุนีที่มันยิ้มมันอยู่ไว้เนี่ยเอียบออกมาเอียมเอติสงวนเลยพระบิดามหาภูตุสิสุระลุลุยาเรลุสุลุเรเนาะเอเอเรลุมหาภูเนี่ย เดี๋ยวมาเจ้าลูกพงพีท่าจ่าเลยเปล่าเลยใส่เสื้อมาโซโล่โซบีรับพงไม่ได้อยู่แล้วตีมาเลยตีเรียกข้าจ่าเราเชื่อมกันไม่เลยมันกันไม่เพี้ยนเอรุลีพิจารณาถ้าจะมูยาสับยาปุญญ์ตุขะสีวิตาติงเกียร์กุตุกามูรีอากูเลยพอยิ่งเดียวยาสับยาเย็ดตัวดันพอทาร์เรตตัวดันนี่กู ยินยอมบีโรอาเปสกาสุเรเดียหอทาราชิอาเปสกาสุลูเรมาอาเปสกาเปียวอ่ะเอ้ยเชยมานะอามาเจ้าเนี่ยแม่มากุตุเรศีเนี่ยเจ้าเสียมหัวกุลูโซราฮัลล่ะปุถุปมาตรวจดามูเรมาทานเนี่ยกุตุกองกองมูเรอายุยืดท่าเอเดลูอาเปสกาเมียวไปเปียวอ่ะเรื่องสุลูเจ้าเสียมเชื่อ แต่ตาตัวไม่เยอะค่ะเปล่าตัวไม่ซาเดพิมเปล่าจริงเปล่าอาเปสกาเปล่าบาเบพิบิคุดูเรศีนี่เลย
စိတ်အေးတက်တက်တာတာလေးနေဆိုပုံညာဒုက္ခံစီဝိတတင်ခဲ့ရမယ်သတိဆုံးတဲ့အချိန်မှာကုသကောင်းမှာအလုံးကိုအာကိုးစရာဖြစ်လို့ချမ်းသာဒုက္ခရရတယ်အဲ့ဒီအချိန်မှာစိတ်ညစ်စရာဖြစ်ဘူးလို့ဆိုတယ်အဲ့တော့ဒီဆုံးမချက်ကုသမြန်မြန်လှုပ်ထားကြလို့ပြောလို့တာပဲမြန်စွာဘုရားနော်ကုသမြန်မြန်လှုပ်ထားတဲ့ပုဂ္ဂိုလ်ဟာတည်ရဲတယ်လို့ဆိုတယ်လို့ဆိုတယ်တည်တာတည်ရဲတယ် ဒါလည်းအရေးကြီးတဲ့အချက်တစ်ခုပဲ။ဟောနောက်တစ်ခုကတော့အေးချမ်းသာဆိုတာကဒုက္ခတွေအကုန်မှပဲချမ်းသာတယ်လို့ပြောရမှာပဲ။ဒုက္ခဆိုတာတခုပြီးတခုလားနေမှာပဲလေ။ဒါကြောင့်မို့တပ္ပတဒုက္ခတာသူခံပါဟာနာဒုက္ခအလုံးကိုစွန့်လွတ်နိုင်မှာဒုက္ခဆိုတာဖြစ်တယ်။ဒါနိဗ္ဗာန်ချမ်းသာ။ဒုက္ခအလုံးကိုစွန့်လွတ်မှာဆိုတာဒုက္ခအလုံးဆိုတာဘာပြောတာတော့ခန္ဓာ၅ပါးကိုပြောတာ။ တန်ခိတ်တေနပင်စုပါဒနက္ခန္ဓာပိဒုက္ခမြတ်စွာဘုရားတပည့်ဆက်ကြမှာဟောတာတပည့်ဆက်ကြရတဲ့ပုဂ္ဂိုလ်ဒီမြဲတဲ့တပည့်ဆက်ကြဆိုတာရွတ်နေကြတယ်တပည့်တန်ခိတ်တေနအချင်းချုပ်အပြင်ပင်စဥပါဒနက္ခန္ဓာဥပါဒနက္ခန္ဓာ၅ပါးဟာဒုက္ခဒုက္ခပဲအဲ့တော့ဒုက္ခကုံအောင်လို့ရင်ခန္ဓာ၅ပါးကုံမှာဒုက္ခကုံမှာဆိုတာတတိထားဖို့ ရသော်ဘုရားမှာလည်းဒုက္ခရှိတယ်ယာနေတရားဒီမှာလည်းဒုက္ခခန္ဓာရှိရင်ဒုက္ခရှိတယ်ဆိုတာမှတ်ထားပါအဲ့တော့ခန္ဓာဆိုတဲ့ဒီခန္ဓာမဖြစ်အောင်ခန္ဓာဖြစ်ကြောင်းတရားတွေကိုဖယ်ရှားလိုက်နိုင်မှဒုက္ခဆိုတာကုံနာဖြစ်တော့ကြောင့်အဲ့ဒီဒုက္ခကုံမှဒုက္ခအစ်မှန်သာဝရဒုက္ခဆိုတာရနိုင်တယ်လို့နိဗ္ဗာန်ကိုအာရုံပြစ်ပြီးငါရထားတဲ့ဒုက္ခဟာခန္ဓာရှိနေသေးလို့ရတာ ခန္ဓာကုံမဒုက္ခကုံမဒုက္ခကုံမချမ်းသာဒုက္ခဆိုတာရမှာဆိုတဲ့အတွေ့အမြင်တွေထပ်ပို့လိုအပ်တယ်ပေါ့ဟောနောက်တစ်ခုကျတော့ကုချင်တရားနဲ့ပတ်သက်ဒုက္ခမတ္တရတာလောကီလောကမှာခြေနှက်ဆရာကောင်းတဲ့အလုပ်တစ်ခုကဘာတော့ဆိုအမေပေါ်မှာဝတ္တရားခြေတာခြေနှက်ဆရာကောင်း လောကကြီးမှာကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်ရှာကြည့်အမေဟာနံပါတ်1ဖြစ်ရှိတယ်နော်အမေဟာနံပါတ်1အဖေဟာနံပါတ်2ထားအောင်နော်ထားနှစ်ဦးစလုံးကနံပါတ်1ပဲဘာဖြစ်လို့လို့ဆိုလူလောကကြီးကိုကိုလာခွင့်ပေးလို့အမေအဖေဟာနံပါတ်1ပဲဒါကြောင့်မို့အမေအဖေပေါ်မှာပြုစုလုပ်ကျွေးလဲရလို့ရှိရင်ကျေနပ်တယ်လူတွေကပြောကြတယ်မို့လားတေးပြောပြီလို့ပြောတာကျေနပ်ဆရာကိုပြောတာပေါ့တေးပြောပါပြီလို့ပြောတာနော်ပမာ
Tukha mit matiya da loki. Loka ma amipo ma daun jire. Atho pitiya da tukha. Apipo ma daun jire. Piusu layavi. Apipo piusu layare. Amipo piusu layare. Ngatawon ni jire. Sichanda se ajive. Dale tukha da kubele. Tukha taminya da loki. Atho piaminya da tukha. Taminya da sura. Taminya sura. Tamena. Tamanata bhavo tamenya. Yahanye kongyiri. Eri yahan kongyiri shire. Tamanat pukkuri go. Tamanaya kongyiri jidwiri ne pyesho ne. Tamanat pukkuri. Myamyan nunu. Lulayare, danlayare, wajivonga, pyulayare. Lokama chanda jen chandakube. Pyamenyata yahanda pukkuri pomale. Myamyan nunu shikholayare, pusholayare. Dale chanda dukha yachen chaume. Daga di kudu kaumu ne patte piro, kudu aturi u topya. Loka ma lurai ha ame shire phe shire, daja mo ame phe po ma, hodi a chi pyo mo lo. E kuku kere kue seyantamare shire, turo sen pokuri shire. Seyantamare turo sen pokuri po ma, taon hodi a chi pyo ne so. Dale chanda dukha ya chen chao ne. Sikji na se arive, dhru sulure. Ena bire kaja. Kuchin te ane padela. Kuye jidwiri ma. Pari jichid leso. Tukhan yawa sara tila. Tila sura kuchin te ya. Tila sura. Kaya gamu wasi gamu ne agudu umlaupa wulu. Daitan bi shangchen thara. Daitan thara. Panadipata viramani tekhavaranthamariyami kuna solaita.
Taman soyo soze ma sode nga adaitan ni ra lo au me. Nga adaitan ni. Nga mu gau zure nga ma lo bau. Adai na da na nga ma lo bau. Kami tu me sa sa ra ma lo bau. Muta wada ma lo bau shau ma. Tura me dia shau ma me sa. Ku ye adaitan cha ji nga ri ku ve. Eri adaitan ni nga ku. Ti ti cha cha li ne si te ga na long tu mi. Sau ti lai da tamara na si ra na lo kore. Eri sirana di tila sirana di kube. E tamarana sirana suya, kan yu cekara hobi, letri jiong la re, chinagong ko la kaide, ko apanaribada wiramani do saudi ta re. Eri ma, chinagong ko matami on, ten ting lai ta, tampata wirati do ko re. Eri niya ma kudu do kuta yato re, no? Tuabazi zali ne mopi lego ku makai seche no malane maulai pakane do malulai ne bo erlu shauna u solura bo na biro le senza ngadi ni tumia te tami dala tumia usa komi dala tumia tamia pima mi dala mudawara lomi dala tura mi riayo lokela sura u ku kupian senza chibi o Ngadi gani ngati lari launa, titi la launa ha ngari ya bukuri cene cende ya go ngalauna we, ngane ri ya bukuri nga cene a cene tuni cabi, o cene a cene a cene, tude, ko cende a cene tain da cira le, tu male da cira nga male da cira, tu cira nga cira tudu we, hau gal, elu tudu we sura go senza na yam, o era. Tila pribhavitan seita. Tila ne seiko thongman ne lo kore. Eri thongman thare, tila ne thongman thare seilea, bheroma apen uswem charo. Yaswabhyaga upama bethare, thoba uji ujire miyubiro kwele, kwele kama. U kwele garo aoma jayame, thoba dia bodela mawe, miyulum ya uli. Siru thoba dusa jibodela mawe. Eri time tila pribhavita seisura, auswe chalo miyavule bodha mabedua. Tabawa kua aposwara. Yeke si kutala dhamma tabeti utam bhagyan kamini yaare. Kutum mandamiya aposhaune. Yeke si akutala dhamma tabeti adho bhagyan kamini yaare. Akutum mandamiya auswe chare. Dhaa tabawa deyar nakuwe. Kulodhara kutuwa nene lilule maomedine aposwate mabedua. No? Bosadi me, bosadi ne sa, chana duka yabu, pandi be ma, yor. Daja mulu, dilu hora, tukan yawa sara tila. Yawa sara odi ti, tilan tila, tuka chana wudre pe. Ero, ngengeli saule kauna, lula bai saule kauna, odi ti on, dendere lu sura, tila. Awo sa sura, ngengeli nga awo ha, ate jiro wolu miyabu. No, ngengeng orang wode wumiu, tapi cuma wulusi. Tengah biar ni dalu biokan mahwe dejarle. Lungai luyeri wode wogu, tapi wulumya. Tila jaro, kelingeli saunle cicu sia, lula pen saunle cicu. Tapi yang jiro le cicu ama. Beka sensen jenis surat tila macamne. Ngengeli saunloche, oh dolai jah kelili ne tila luncung. Lula penso, oh biore pare ayu lima kucing tila line dolai jah lupjojo. Aten ayu jire kaja, oh luji teka bibi kucing tila mielai jah. Cimuan saya aji berkon. Awal sah sura, elu cimama mau decaya renari senu elu cimama mau. Daja u tukan yawat sara tila. Tila ha, odi ti kau ne sa, tetelung kau ne lu piolu rabe. Kucing tila sa, tetelung saudi, diru solu ra. Ngere cengah sabi, odi ti, dedi ti saudi balu diru piora. Dajamu ngawa tila u kau pesuga tu mea melu, situ rose ni ga piocha rab sedepo. Kau ne tila, tila ne kau ha, kau meyau, cendong saudi jam rab sedepo. Honau dekua. Tukha tattha padethita.
ကိုကျင်းတိလာရှိတာချမ်းသာဒုက္ခရခြင်းအကြောင်းဆိုအပင်ငယ်ရလွတ်တယ်သူချမ်းသာနဲ့ချမ်းသာခံတာထုတ်တူပဲတတ္ထာယုံကြည်မှုဆိုတဲ့တရားတရားတနည်းအားဖြင့်ကုသိုလ်ရေးရမှာစိတ်ဝင်စားတဲ့တရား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 ဆိုတာကုသိုလ်ကောင်းမှုလုတ်တင်တယ်လို့ဆုံးဖြတ်တဲ့တရားတရားတတ္ထာကိုတခါတခါဓိမောက္ခလို့ခေါ်တယ်ဓိမောက္ခဆိုတာဆုံးဖြတ်တာနော်ယုံကြည်ထားပြီးဆုံးဖြတ်တာ လုတ်တင်တယ်လုတ်ပဲဆိုတဲ့ဆုံးဖြတ်ချက်ပဲအဲ့တော့လူမဲ့တမ်းမဲ့ဆုံးဖြတ်တယ်သီလစောင့်တည်မဲ့ဆုံးဖြတ်တယ်တရားစွာအားလို့ခေါ်တယ်အဲ့ဒီတရားတရားကုသနာမှာတည်ရှိနေပြီဆိုလို့ရှိရင်ဟိုကုသိုလ်တွေအကုန်ရပြီတရားရှိရင်သီလလည်းရတယ်ပြည့်စုံတယ်ဘာဝနာလည်းပြည့်စုံတယ်အားလုံးကုသိုလ်မှန်သမျှရပြီဘာဖြစ်လို့လဲဆိုကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတာတရားစိတ်ဝင်စားရင်အကုန်
Dago Pamaluro, Yonji, Libya, Sika, Chini, Yone, Yones, or Lekantare, T. Logo, Loa Melu Lekane, Chide, Sika, Lechinu, Nide, Loa, Piore, Erilu, Gaune, Lopoma, Lekantabido, Saitegale, Chinu, Nide, Sui, Kuduri, Yavi, Luda, Omibido, Tadashi, Kuduri, Lampuen, Nide, Dero Solurabo, no? Luda, the Kuderim, Hoku. ตีลาสาวนากรรมฐานเตยอัธุฏฐะกุตุမျိုးစုံအကုန်လုံးဟာတရားကနေသွားတယ်ဒါကြောင့်မို့တထာပိစံရသော်ဗျာတထာမျိုးစီပဲတရားမျိုးစီကိုစိုက်ပြိုးလိုက်မှာနိဗ္ဗာန်အမြိုက်နိဗ္ဗာန်မဲ့ဖို့ဆိုတဲ့အတိကိုတီးလာမှာဖြစ်တယ်ပေါ့ဒီမျိုးစီမရှိရင်စိုက်လို့ပြိုးလို့ရမှာမဟုတ်ဘူးသူကစတယ်လို့ဆိုလို့တရားရှိပြီဆိုရင်ကုသမန္တမြအကုန်ဖြစ်တယ် ဒါကြောင့်မို့တရားတီးရှိရကောင်းတယ်လို့တရားရဲ့တန်ဖိုးကိုနှက်ပြေကနှက်တွေကပြောဆိုကြနတ်သားတယောက်ဟာတည်တော့မယ်ဆိုရင်ဆိုင်းပြတယ်ချိုင်းညာကချွေးယူလာတယ်လူပြေလူပူတော့မဟုတ်ဘူးเนาะသူ့ဘုံမိတ်မှမပြောတော့ဘူးဝတ်ထားတဲ့အဝတ်တွေကလည်းခါတိုင်းဆိုရင်အများရန်လန်းဆန်းနေတယ်အဲ့ချိန်မှာ ညှို့နွမ်းလာပန်ထားတဲ့ပန်းတွေကလည်းညှို့နွမ်းလာတယ်ဟောပုပ္ပန္နမိတ်တိပြခန္ဓာကိုယ်ပေါ်မှာခန္ဓာကိုယ်ရဲ့အယောင်အဆင်းကလည်းမိတ်မိန်လာတယ်ခါတိုင်းလို့လန်းလန်းဆန်းဆန်းလူတွေလည်းတူတူပဲလေမမမချမ်းဖြစ်ရင်မလန်းဆန်းတော့ဘူးလေနတ်တွေမှာလည်းပဲသေတော့မယ်ဆိုမလန်းဆန်းတော့ဘူးညနာညှို့ငယ်လာအဲ့ဒီလိုဆိုင်းနေပြလာပြီဆိုရင်အဲ့ဒီနတ်သားကိုအပေါင်းအသင်းနတ်သားတွေကဥယျာဉ်နဲ
အမတ္တမှာလှတယ်လို့ဆိုတာတရားမှာတောင်မေ့တယ်လို့ပြောတာအဲ့ဒီဥယျာဉ်နဲ့ဆွဲခေါ်သွားပြီဘာပြောကြတော့ဆိုရင်တကယ်ချင်းမင်းသူဂရိဘုံရောက်အောင်သွားသူဂရိဘုံရောက်အောင်သွားပြီအကောင်းဆုံးလတ်လပ်ဘာကိုရောက်အောင်ယူအဲ့ဒီပုံမှာဆွဲဆွဲမြဲမြဲကြောက်အောင်ကြိုးစားဝိုင်းပြီးတော့ပြောကြသူဂရိဘုံကိုရောက်အောင်သွားဆိုတာဘာတော့လို့ဆိုနတ်ပြည်လူပြည်ကိုရောက်အောင်သွားလို့ပြောတာ အကောင်းဆုံးလတ်လပ်ဘာကိုရအောင်ဆိုတာယုံကြည်ချက်တရားတရားကိုပြောတာအဲ့ဒီပုံမှာအခိုင်အမာယက်တိပါလို့ဆိုတာဒီတရားတရားကိုမပြတ်စေနဲ့လို့ပြောတာအဲ့တော့သူတို့တန်ဖို့ထားတာတရားတစ်ခုတည်းပဲလို့ပြောလူပြည်ကိုပို့ပေးတယ်ပို့ပေးလာပြီလူတွေရဲ့တဏ္ဍာမှာဖြစ်တတ်တဲ့တရားတရားတစ်ခုကိုသူတို့မှားကြတာပဲဖြစ်တယ်တရားရှိပြီဆိုရင်သီလလည်းလုံလုံနဲ့နော်တမာတိလည်းရတယ်ပညာလည်းရတယ်အကုန်ဖြစ်လာ ဒါကြောင့်မို့မြတ်စွာဘုရားဒီမှာလည်းဟောတာဒုက္ခတတ္တာပဋိဋ္ဌိတာတရားတရားကိုယ့်ရဲ့ယင်နဲ့နှလုံးထဲမှာရှိနေပြီဆိုရင်ချမ်းသာဒုက္ခရပြီတဲ့ဒီပုဂ္ဂိုလ်ဟာချမ်းသာဒုက္ခရတယ်အေးနောက်တစ်ခုကတော့အရေးကြီးတာအရာရာမှအဆုံးဖြတ်ပေးနိုင်တာကတော့ပညာပဲတရားတစ်ခုတည်းနဲ့မလုံလောက်ဘူးအသိပညာဆိုတာပိုအရေးကြီးတယ်အမှားနဲ့အမှန်သိဖို့ဆုံးဖြတ်နိုင်ဖို့ ကိလေသာတွေကိုဖယ်ရှားဖို့နိဗ္ဗာန်ကိုတွေ့မြင်ဖို့ဆိုတာသရာနဲ့မရဘူးပညာမှရတယ်ဒါကြောင့်မို့သူခေါ်ပညာယပฏิလာဘောပညာဆိုတာအလွန်အစင်တန်းမြင့်တဲ့အောက်ခြေကပညာကစပြီးတော့ကိလေသာဆိုတဲ့အဆိုင်ခွဲတွေမောဟတွေဖယ်ရှားဖြစ်နိုင်တဲ့အသိပညာမျိုး
Eri di pinya miu ya che ha de ke ku chana du ka ya che chao ma phit de lu da ga nau song sen yo lai da no arada bai pinya so le pinya ya bi so lu shin kong mi kileda ri kong lu shin naibban ku yak phi ayu pyu nai bi nau song ma khana ku thau lu ni de kan tia ri ha lu ma phit do mu kileda ri ya akunyi ma shi di twa chao bawa so le dukkha ma la do mu so lu เอ้ไอ้อะไรผิดผู้ด้วยแม้อเยจีซုံးก็บ่าတော့อะคุญัสสวะพะยาก็ช่างยามมาฤจีပြောล่ะเนาะอะคุหาบ่าลุกอ่ะมั้ยบ่าลุกอ่ะมั้ยบ่าลุกอ่ะมั้ยลุกออกมาฤပြောล่ะนอกซုံးอเยจีซုံးเฉ็ดก็တော့ช่างยามมาผู้ပြောมั้ยยัสสวะพะยาก็ช่างยามมาเนี่ยช่างยามมาดีนะคุเวฮ้อล่ะอัจฉินชุบไล่ลุษิญบ่ามะลุเนี่ยบ่าลุกสอดาเวอธิกา กูกูเลยบวชมานี่รู้สิบ่ามะลุเอาบ่าลุเอามาดีตะคู่เวกูต้าตะมีดิกูเมษวยดิกูญีกูมองตะมะดิตะติเปยบ่าไปเปียวนักขุเลยไปเปียวดาบ่ลุเนี่ยดาลุดาไปเปียวดาลิเอ้อเมษวรพะยาก็เลยนิคุ้งชุบอนิเนี่ยบ่าเปียวไล่ปาปานังอกรณังทุกขังบ่ก้าวมุอกุตะเมียโหลงว่าบ่ลุเนี่ยดาชันตาเจนจองเวช่องอ้ําบ่าวเปียวไล่ မကောင်းဘူးအဟုသူဆိုရင်ဘာမှကိုမလုပ်နဲ့စိတ်ယုံမာတွေမမွေးနဲ့စိတ်ယုံမာမွေးရင်အပြောဆိုလဲယုံမာလေးမယ်အလုတ်ကင်လဲယုံမာလာလိမ့်မယ်နော်စိတ်ယုံမာဆိုတာဘာတွေတုံးဆိုတာသိအောင်စူးစမ်းတာ mental impurity ဆိုတာစိတ်ယုံမာဆိုတာရာဂဒေါသမောဟတွေကစိတ်ယုံမာတွေပဲအိတ်သားဆိုတဲ့ jealousy ကစိတ်ယုံမာ misery ဆိုတဲ့နှမျောဝန်တို့မှုကလဲစိတ်ယုံမာကုတ်ကုတ်စားဆိုတာပူလောင် ရှင်နဲ့မှာဟုတ်လားဒီနှလုံးမသားမရဖြစ်မှုဆိုတာဒါတွေလည်းအကုန်စိတ်ယုံမာတွေကြီးပဲအဲ့ဒီစိတ်ယုံမာတွေကိုယ်တဏ္ဍာမှာအာဟုတုမှန်သမျှမလုတ်ဘဲနေခြင်းဟာတော့ချမ်းသာဒုက္ခရခြင်းအကြောင်းပဲဖြစ်တယ်လို့ဟောမြတ်စွာဘုရားဒီသေသနာမှာဟောလိုက်တာစုံသွားတာပဲအကုန်လုံးတင်တာတွေကိုလည်းပြောတယ်မလုံးတင်တာကိုလည်းပြောတယ်အရေးကြီးဆုံးကဒီနှစ်ခုပဲ မလုတ်တင်တာကိုမလုတ်ဖဲနေဖို့နဲ့လုတ်တင်တာကိုလုတ်ဖို့မလုတ်တင်တာကိုရှောင်ယုံတစ်ခုတည်းနဲ့မပြီးဘူးလုတ်တင်တာလည်းလုတ်ဖို့လိုသေးတယ်ဒီလိုဆိုတာပေါ့เนาะမလုတ်တင်တာတွေကိုမလုတ်ဖဲနေတာဟာတိလုတ်တင်တာကိုလုတ်အောင်မှာနှစ်ဟောဒီနှစ်ခုနဲ့တွားတာအများတယ်အဲ့ဒါကြောင့်မို့တရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့ညဘုရားကဒုက္ခချမ်းသာရခြင်းအကြောင်းတွေကိုပြည့်ပြည့်စုံစုံနဲ့ ဒီဟောကြားထားတဲ့အတိုင်းဆိုင်ရာဆိုင်ရာကိစ္စတွေအားလုံးကခြုံငုံပြီးတော့ဟောထားတာဖြစ်လို့အကျဉ်းချုပ်အနှစ်ချုပ်ပြောလိုက်မယ်ဆိုရင်အာကုသမန္တမယမလုံးနဲ့ကုသမန္တမယကိုယ်တဏ္ဍာအောင်ပြည့်စုံအောင်လုပ်ဆိုဒီနှစ်ခုပဲရတယ်ပေါ့အေးအာကုသမန္တမယကိုရှောင်ကျဉ်ခြင်းကုသမန္တမယကိုယ်တဏ္ဍာမှာပြည့်စုံအောင်ပြုလုပ်ခြင်းအပြင် ချမ်းသာဒုက္ခဟူသမျှကိုရရှိနိုင်တယ်လို့မြတ်ဗုဒ္ဓရဲ့အဆုံးအမကိုရရှိကြသည့်အားလျော်စွာဒုက္ခကိုပေးတဲ့ချမ်းသာဒုက္ခကိုလက်လွတ်ဆုံးရှုံးစေနိုင်တဲ့အာဟုတုမန္တမယတွေကိုရှောင်ကျဉ်ကြဖို့ကုသိုလ်မန္တမယတွေကိုကြိုးစားအားထုတ်ကြဖို့တို့တွေဟာတဏိဋ္ဌာန်ချကြရမှာဖြစ်တယ်လိုက်နာဆောင်ရွက်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီစိတ်ဆုံးဖြတ်ပြီးလိုက်နာကျင့်သုံးနိုင်ကြပါစေက